အားလုံးပဲမင်္ဂလာပါ Exact Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့လေ့လာရမယ့်သင်ခန်းစာလေးကတော့ InDesign သင်ခန်းစာတစ်ခုဖြစ်တဲ့လုံးလုံးရာမှာပုံမလွယ်ကူချောမွေ့စေရန်အတွက်မီနူးများကိုကိုယ်စိတ်ကြိုက်ပြင်ဆင်သည့်သင်ခန်းစာလေးကိုလေ့လာမှာဖြစ်ပါတယ်ဒီပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ Exact Touch MN ဆိုတဲ့ channel လေးကို subscribe နှိပ်ထားပြီးတော့ all ဆိုတာကိုရွေးထားလိုက်ပါဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ menu တစ်ခုတည်းကိုအရင်ဝင်ကြည့်လိုက်မယ်နော်ကျွန်တော်ဒီမှာ file menu တွေကိုဝင်ကြည့်လိုက်မယ်ဝင်လိုက်မယ်ဆိုရင်ကျွန်တော်ဒီနေရာမှာကျွန်တော်တို့အသုံးများတဲ့အကြောင်းအရာတွေရှိသလိုအသုံးနည်းတဲ့အကြောင်းအရာတွေလည်းရှိရပါတော့ဥပမာကျွန်တော်တို့ကတစ်ခုခုလုပ်ချင်တယ်ပေါ့နော်တစ်ခုလုပ်ချင်တယ်ဆိုရင်ကျွန်တော်တို့အသုံးပြုချင်တဲ့အကြောင်းအရာတွေကိုလိုက်ရှာနေရတာကြားတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့အများကြီးပဲပေါ့နော်အဲ့တော့ကျွန်တော်အသုံးပြုချင်တဲ့အကြောင်းအရာတွေကိုလိုက်ရှာမယ်ဆိုရင်နည်းနည်းလေးကျွန်တော်မျက်စိနောက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကအသုံးနည်းတဲ့အကြောင်းအရာတွေကိုကျွန်တော်တို့ကဖျောက်ထားမယ်ပေါ့နော်ပြီးရင်ကျွန်တော်တို့အသုံးများတဲ့အကြောင်းအရာတွေကို highlight လေးပေးထားမယ်ပေါ့နော်โอเคအဲ့လိုမျိုးလေးကျွန်တော်တို့လုပ်ကြည့်မယ်ပေါ့နော်ကျွန်တော် menu တွေကိုကျွန်တော်ကိုယ်စိတ်ကြိုက်ပြင်ဆင်ကြည့်မယ်ပေါ့နော်ကျွန်တော်ဒီ active menu ဆိုလဲကျွန်တော်ဒီတိုင်းပဲပေါ့နော်โอเคဒါမျိုးလေးကျွန်တော်တို့menu တစ်ခုချင်းစီကိုကျွန်တော်လုပ်ကြည့်မယ်ပေါ့နော်โอเคကိုယ်စိတ်ကြိုက်ပြင်ဆင်ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေရာမှာပထမဆုံးအနေနဲ့ကျွန်တော်ဒီမှာ advanced ဆိုတာရှိရပေါ့နော်ကျွန်တော်ဒီဘက်ညာဘက်တောင်ဒီမှာ advanced ဆိုတာရှိရဒါတော့ကျွန်တော်တို့သူငကိုပေးထားတဲ့ web page ပုံစံမျိုးကြီးပေါ့နော်โอเคကျွန်တော်တို့က new web page တခုဖန်တီးမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာ new web page ဆိုတာကိုကျွန်တော်တို့ရွေးလိုက်မယ်နော်ကျွန်တော်တို့က menu တွေကိုကိုယ်စိတ်ကြိုက်ပြင်ဆင်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ new web page ဆိုတာကိုရွေးလိုက်မယ်ရွေးပြီးတော့ကျွန်တော်တို့ဒီနေရာမှာ capture ဆွဲနေရာမှာ panel location panel တွေကိုကျွန်တော်တို့ကိုယ်စိတ်ကြိုက်ပြင်ဆင်လို့ရတယ် menu တွေကိုကိုယ်စိတ်ကြိုက်ပြင်ဆင်လို့ရတယ်ပေါ့နော် panel ဆိုတာကျွန်တော်ဒီဘက်ချမ်းအရာတွေပေါ့နော်ဒီညာဘက်ချမ်းအရာတွေပေါ့နော်ဒါတွေကိုလည်းကျွန်တော်ကိုယ်စိတ်ကြိုက်ပြင်ဆင်လို့ရတယ်menu တွေလည်းကိုယ်စိတ်ကြိုက်ပြင်ဆင်လို့ရတယ်ပေါ့နော် okay ဒီနေရာမှာဆိုရင်ကျွန်တော်အသစ်လုံးမှာဖြစ်တဲ့အတွက် name နေရာမှာကျွန်တော်ကိုကြိုက်တဲ့ name လေးတစ်ခုပေးလိုက်ပေါ့နော်ကျွန်တော်ဒီမှာ my web space ဆိုပြီးတော့ကျွန်တော်ရိုက်ထည့်လိုက်မယ် okay ပြီးရင်ကျွန်တော် okay နေလိုက်မယ် okay အဲဆိုကျွန်တော်ဒီနေရာမှာကြည့်လိုက်ပါနော် okay ဒီအပေါ်ဆုံးမှာကျွန်တော် my web space ဆိုရယ်စာကြောင်းလေးအသစ်တိုးသွားပြီပေါ့နော်စနကျွန်တော်ရေးထားတာ advanced ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့အပေါ်ဆုံးမှာ my web space ဆိုပြီးတော့ new web space တခုပေါ်လာပြီပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာဒီတန်းကျွန်တော်တို့ကိုယ့်ကို menu တွေကိုကိုယ်စိတ်ကြိုက်ပြင်ဆင်ကြည့်မယ်ပေါ့နော် okay ဒီ panel တွေလည်းကျွန်တော်ပြင်ကိုယ်စိတ်ကြိုက်ထားလို့ရတယ်ပေါ့နော်ဒါကကျွန်တော် window တွေကနေပြီးတော့ကိုယ်စိတ်ကြိုက် panel တွေခေါ်ပြီးတော့ကျွန်တော်ဒီထဲမှာထည့်ထားလို့ရတယ်ပေါ့နော်ဒါကကျွန်တော်ရှေ့ရသင်ခန်းစာမှာလည်းကျွန်တော်ပြောပြပေးပြီးသွားပြီနော်ဒီမှာတော့ကျွန်တော်အဓိကကျွန်တော်တို့ menu တွေကိုကိုယ်စိတ်ကြိုက်ပြင်ဆင်လို့ရမယ့်နည်းလမ်းလေးကိုပြပေးသွားမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ဒီမှာ active menu တွေကိုကျွန်တော်ဝင်လိုက်မယ်နော် active menu ရဝင်ပြီးသွားရင်ကျွန်တော်တို့ဒီအောက်ဆုံးကိုကျွန်တော်တစ်ချက်သွားလိုက်မယ်အောက်ဆုံးသွားလိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ menu ဆိုတာလေးရှိရပါတော့ okay အဲ့တော့ကျွန်တော်တစ်ချက်ဝင်လိုက်မယ်ဝင်ပြီးရင်ကျွန်တော်တို့ဒီနေရာမှာဒီမှာကျွန်တော်တို့ InDesign tab ပဲထားလိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့ application menu ပဲကျွန်တော်တို့ရေးထားလိုက်မယ်နော် okay ပြီးတော့ကျွန်တော်တို့ဒီမှာ edit ဆိုတဲ့အရာလေးကိုကျွန်တော်တို့မြားလေးဘေးနားမြားလေးကျွန်တော်နှိပ်လိုက်မယ်နော်ဒီမှာဆိုရင်ကျွန်တော် menu တွေအကုန်ရှိရပါတော့ဒီမှာ file menu edit layout type object ပေါ့နော် okay ဒီမှာဆိုရင်ဒီအပေါ်က menu တွေအကုန်ရှိရပါတော့ဒီထဲမှာကျွန်တော်တို့ menu တစ်ခုချင်းစီကိုကျွန်တော်ကိုယ်စိတ်ကြိုက်ပြင်ဆင်ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ file menu တွေကိုကျွန်တော်တစ်ချက်ဝင်လိုက်မယ်အရင်ဝင်လိုက်မယ်ပေါ့နော်ဒီနေရာမှာဆိုရင်ကျွန်တော်တို့တိတ်ပြီးတော့အသုံးဝင်ပြုတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဖျောက်ထားကြည့်မယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ close ကကျွန်တော်တိတ်ပြီးအသုံးဝင်ပြုအဲ့တော့ဒါလေးကျွန်တော်ဖျောက်ထားလိုက်မယ်ကျွန်တော်ဖျောက်တဲ့အရာမှမဟုတ်ဘူးเนาะကိုယ်စိတ်ကြိုက်ကိုယ်အသုံးနေတဲ့အရာတွေကိုဖျောက်ထားလို့ရတယ်ဗောနော်โอเคအဲ့တော့ကျွန်တော်တို့အသုံးနေတာဘာရှိသေးလဲစေလည်းကျွန်တော်မသုံးဘူးစေအကတော့ကျွန်တော်တို့သုံးတယ်ဗောနော်အဲ့တော့ကျွန်တော်ဒါထားလိုက်မယ် check in okay ဒီမှာကျွန်တော်မြန်လေးသွားလိုက်မယ်เนาะကျွန်တော်တိတ်အသုံးပြုတဲ့အရာတွေကိုကျွန်တော်ဖျောက်လိုက်မယ် okay ဒါကကျွန်တော် file menu တွေကကိုယ်တိတ်ပြီးတော့အသုံးပြုတဲ့အရာတွေကိုဖျောက်ထားတာဗောနော် okay ဒီတခါတော့ကျွန်တော်အသုံးများတဲ့အကြောင်းအရာတွေကိုကျွန်တော်တို့ highlight လေးပေးထားကြည့်မယ်ပေါ့နော်အကြောင်းလေးနဲ့ကျွန်တော် highlight ပေးကြည့်မယ်အဲ့တော့ကျွန်တော်ဒီနေရာမှာအသုံးများတဲ့အကြောင်းအရာဆိုကျွန်တော် CF ဆိုရင်ကျွန်တော်အသုံးများတယ်အဲ့တော့ကျွန်တော် CF ကိုနှိပ်လိုက်မယ်နှိပ်ဖို့ကကျွန်တော်ဒီနေရာမှာnone ဆိုတဲ့နေရာမှာကျွန်တော်အကြောင်းလေးရွေးပေးလိုက်ပေါ့နော်ကိုကြက်တဲ့အကြောင်းလေးတစ်ခုရွေးပေးလိုက်ပေါ့နော် okay ဒီမှာတော့ကျွန်တော်ထင်းထင်းရှားဖြစ်အောင်လို့ကျွန်တော် wrap ပဲရွေးလိုက်မယ် okay နော် wrap ရွေးလိုက်မယ်အနီအောင်ထားလိုက်မယ်ပေါ့နော်ဒီຢာလေးကိုကျွန်တော် CF ဆိုတဲ့အကြောင်းအရာလေးကိုအနီအောင်လေးနဲ့ပြပေးမှာပေါ့နော်okay ဒီမှာနောက်တစ်ခုကျွန်တော်တို့ဒီမှာထားလို့ရသေးရပါတော့ okay ဒီမှာတော့ကျွန်တော်တစ်ခုပဲထားလိုက်မယ် okay ပြီးရင်ကျွန်တော်တို့ file menu ပြီးသွားပြီ file menu ပြီးသွားပြီဆိုရင်ကျွန်တော်ဒီအောက်က active menu ကိုကျွန်တော်တစ်ချက်ပြင်ကြည့်မယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့cap to
redo undo ဒါကြီးကျွန်တော်တို့သိပြီးအသုံးမပြုဘူးပေါ့နော်ဒါတွေကျွန်တော်အကုန်ဖျောက်ထားလိုက်မယ် copy တွေ paste တွေအကုန်ဖျောက်ထားလိုက်မယ်နော် okay ဒီ paste without formatting ကိုကျွန်တော်တို့ကအသုံးမရတာဖြစ်တဲ့အတွက်ဒါလေးကိုhighlight လေးနဲ့ပြမယ်ပေါ့နော်ဒါကကျွန်တော်ကိုယ်စိတ်ကြိုက်ကျွန်တော်ပြင်ဆင်လို့ရတယ်ပေါ့နော်ဒီမှာတော့ကျွန်တော်အများကြီးပြောတော့ဘူးနော်ဒါတော့ကျွန်တော်နမူနာပြတာဖြစ်တဲ့အတွက်အကုန်မလုပ်ပြတော့ဘူးနော်ကိုယ့်အောင်ကိုစမ်းပြီးတော့menu တွေကိုကိုယ်စိတ်ကြိုက်ပြင်ဆင်ကြည့်ပါနော် okay အဲ့ဒါကျွန်တော်ဒီ edit လည်းပြီးသွားပြီ okay ဒီအောက်ကကျွန်တော် layout type object table view window ပေါ့နော်ဒီ menu တွေကိုလည်းကျွန်တော်တို့ကိုယ်စိတ်ကြိုက်ပြင်ဆင်လို့ရတယ်ပေါ့နော်ကျွန်တော်အခုပြောတဲ့နည်းလမ်းလေးနဲ့ကိုယ်စိတ်ကြိုက်ပြင်ဆင်လို့ရတယ်ပေါ့နော်ကိုယ်အသုံးတဲ့အကြောင်းအရာတွေကိုဖျောက်တာကိုယ်အသုံးများတဲ့အကြောင်းအရာတွေကို highlight ပေးပေါ့နော်ဒါမျိုးလေးကျွန်တော်တို့ကိုယ်စိတ်ကြိုက်ပြင်ဆင်လို့ရတယ်ပေါ့နော် okay เนาะဒီ type မှာလည်းကျွန်တော်အသုံးနည်းတဲ့အရာတွေကိုကျွန်တော်ဒီမှာဖျောက်လိုက်ပြီပေါ့နော် okay ဒီမှာကျွန်တော်မြန်လေးပဲသွားလိုက်တယ်ပေါ့နော် okay ပြီးတော့ရင်ကျွန်တော်တို့ဒီလိုမျိုးကျွန်တော်ကိုယ်စိတ်ကြိုက်ပြင်ဆင်ပြီးသွားပြီပြင်ဆင်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ okay နှိပ်လိုက်မယ် okay ပြီးတော့ကျွန်တော် file menu တော့ကျွန်တော်အရင်ဝင်ကြည့်လိုက်မယ်နော် file menu တော့ဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ save as မှာကျွန်တော်တို့ highlight လေးပေးထားတာကိုကျွန်တော်တို့တွေ့ရမယ်နော် okay ဒါဆိုရင်ကျွန်တော်တို့အသုံးများတဲ့အတွက်ကျွန်တော် highlight လေးပေးထားတယ်ဒီ file menu ထဲမှာဆိုရင်ကျွန်တော်တို့အသုံးနဲ့တဲ့အကြောင်းအရာတွေကျွန်တော်တို့ဒီမှာဖြောက်ထားတယ်ပေါ့နော် okay ဒီ edit ထဲဝင်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီတိုင်းပဲပေါ့နော်ပထမမြင်ရတဲ့ edit menu မှာဆိုရင်ကျွန်တော်တို့ဒီမှာအကြောင်းအရာတွေအများကြီးပဲပေါ့နော်အရှည်ကြီးပဲပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့အကြောင်းအရာတွေတိတ်မရှိတော့ပေါ့နော်ကျွန်တော်နည်းနည်းလေးပဲဖြစ်သွားပြီ okay ဒီမှာကျွန်တော်တို့အသုံးများတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒီမှာ highlight လေးပေးထားတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့တစ်ခုလုပ်ချင်တယ်ဆိုရင်ရှာလွယ်သွားပြီပေါ့နော်ဒီ layout ဆိုလဲကျွန်တော်တို့ဒီတိုင်းပဲပေါ့နော် okay ဒါမျိုးလေးကျွန်တော်တို့ highlight လေးပေးထားလို့ရတယ်ပေါ့နော်ဒီ type မှာဆိုလဲကျွန်တော်တို့ဒီတိုင်းပဲ object မှာဆိုလဲဒီတိုင်းပဲ table မှာဆိုလဲကျွန်တော်တို့ဒီတိုင်းပဲပေါ့နော်ဒီမှာဆိုရင်ကျွန်တော် menu တွေကတူတူလေးဖြစ်သွားပြီပေါ့နော်အကြောင်းအရာလေးနည်းနည်းလေးဖြစ်သွားပြီပေါ့နော်ကိုယ်အသုံးများတဲ့အကြောင်းအရာတွေပဲတည်တိုင်းကျွန်တော်ရွေးထုတ်ထားတာပေါ့နော် okay ဒီမှာဆိုရင်ကျွန်တော်တို့တစ်ခုပြောစရာရှိတာဖြောက်ထားတဲ့အရာတွေကိုကျွန်တော်တို့ပြန်ပြီးတော့အသုံးပြုခြင်းတယ်ပေါ့နော်တချို့ဖြောက်ထားတဲ့အရာတွေကိုပြန်အသုံးပြုခြင်းတယ်ဆိုရင်ကျွန်တော်တို့ဘယ်လိုဖော်မလဲပေါ့နော် okay ဥပမာအနေနဲ့ကျွန်တော်တို့ဒီမှာ edit ထဲဝင်လိုက်မယ် okay ဒီမှာဆိုရင်ဒီအောက်ဆုံးမှာကျွန်တော်တို့ show all menu item ဆိုတာရှိရပါတော့ကျွန်တော်တို့ကဖြောက်ထားတဲ့အကြောင်းအရာတွေကိုပြန်ဖော်ခြင်းတယ်ဆိုရင်ကျွန်တော်တို့ဒီ show all menu item ဆိုတာကျွန်တော်နှိပ်လိုက်မယ် okay ဒီမှာဆိုရင်ကျွန်တော်တို့ပထမဆုံးမြင်တွေ့ရမယ့်မြင်ကွဲပုံစံမျိုးဖြစ်သွားပြီပေါ့နော်ကျွန်တော်တို့ဖြောက်ထားတဲ့အရာတွေပြန်ပေါ်လာပြီပေါ့နော် okay ဒီမှာဆိုရင်ကျွန်တော်တို့ caps တို့ copy တို့ paste တို့เนาะဒါတွေကျွန်တော်တို့အကုန်ပြန်ပေါ်လာပြီပေါ့နော်ဒါမျိုးကျွန်တော်တို့ပြန်ပြီးတော့ကြည့်လို့ရတယ်ပေါ့နော် okay ကိုဖြောက်ထားတဲ့အရာတွေကိုပြန်ကြည့်လို့ရတယ်ပေါ့နော်ကျွန်တော်တို့ကကိုဖြောက်ထားတဲ့အရာတွေပြန်ပြီးတော့အသုံးပြုခြင်းနဲ့ဆိုရင်ဒါမျိုးလေးကျွန်တော်တို့ပြန်ကြည့်လို့ရတယ်ပေါ့နော် okay ဒီမှာဆိုလဲ layout ထဲမှာဆိုလဲကျွန်တော်တို့ဒီမျိုးကျွန်တော်တို့ show all menu item ဆိုအောင်နှိပ်လိုက်မယ်ဒီ type ထဲက menu တွေလည်းကျွန်တော်ပြန်ဖော်ခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီမှာဒါမျိုးလေးကျွန်တော်တို့နှိပ်လိုက်ပါတော့အောက်ဆုံးက show all menu ဆိုအောင်နှိပ်လိုက်ပါတော့ဒီ object ဆိုလဲကျွန်တော်တို့ဒီတိုင်းပဲပေါ့နော် okay table ဆိုလဲကျွန်တော်တို့ဒီတိုင်းပဲပေါ့နော် okay နောက်တစ်ခုကကျွန်တော်တို့ shortcut နဲ့လည်းကျွန်တော်တို့သွားလို့ရတယ်เนาะကျွန်တော်တို့က menu တွေအကြောင်းအရာတွေအကုန်မြင်ခြင်းတယ်ပေါ့နော်အကုန်မြင်ခြင်းတယ်ဆိုရင်ကျွန်တော်တို့ဒီအောက်ဆုံးက show all menu item ကိုနှိပ်စရာမလိုဘဲနဲ့ကျွန်တော်တို့ဒီမှာဥပမာကျွန်တော် edit menu ထဲဝင်မယ် edit menu ထဲဝင်မယ်ဆိုရင်ကျွန်တော်ကအကုန်လုံးပေါ်ကျင်တာဖြစ်တဲ့အတွက် control ရဲ့ mouse click ရဲ့နှိပ်ပြီးတော့ကျွန်တော်ဝင်လိုက်မယ် okay အဲ့ဆိုကျွန်တော်ဒီမှာအကြောင်းအရာတွေအကုန်လုံးပေါ်လာပြီပေါ့နော် okay ပြီးရင်ကျွန်တော် control လေးကိုလှုပ်ပြီးတော့ကိုယ်အသုံးပြုခြင်းတဲ့အကြောင်းအရာတွေကျွန်တော်ဒီမှာအသုံးပြုလို့ရတယ်ပေါ့နော် okay ကျွန်တော်တို့က control မဖိဘဲနဲ့ကျွန်တော်တို့ဒီတိုင်းဝင်မယ်ဆိုရင်ဒီတိုင်းမှာကျွန်တော် mouse click လေးကိုဖိပြီးတော့ဝင်မယ်ဆိုရင်ကျွန်တော်တို့စိတ်ကြိုက်ပြင်ဆင်ထားတဲ့အကြောင်းအရာတွေပဲတွေ့ရမှာဖြစ်ပါတယ် okay ဒါကကျွန်တော်တို့ menu တွေကိုကိုယ်စိတ်ကြိုက်ပြင်ဆင်တဲ့နည်းလမ်းလေးပေါ့နော်ဒါလေးကလည်းကျွန်တော်တို့တော်တော်လေးကိုသုံးရမှာနော် okay ဒီမှာဆိုရင်ကျွန်တော်တို့ဒီဘက်ညာဘက်တောင်းကိုကြည့်လိုက်မယ်ဆိုရင် my west page ပေါ့နော်ဒီ advanced ကိုပြန်ရွေးလိုက်မယ်ဆိုရင်ကျွန်တော်တို့ငကိုတိုင်းပြန်ဖြစ်သွားပြီပေါ့နော် okay ဒီမှာဆိုရင်ကျွန်တော်တို့ဒီမှာဆိုရင် highlight တွေလည်းမရှိတော့ဘူးเนาะငကိုပုံစံတိုင်းပြန်ဖြစ်သွားပြီစနာကျွန်တော်နာမည်ပေးခဲ့တာ my west page ဆိုရင်နာမည်ပေးခဲ့တယ်ဒီမှာကိုယ်စိတ်ကြိုက်နာမည်လေးပေးပေါ့เนาะပေးပြီးရင်ကျွန်တော်တို့ကိုယ်စိတ်ကြိုက်ပြင်ဆင်လို့ရတယ်ပေါ့เนาะ okay ဒီမှာ my west page ထဲပြန်ဝင်လိုက်မယ်ဆိုရင်ကျွန်တော်တို့စနာပြင်ဆင်ခဲ့တဲ့ပုံစံတိုင်းဖြစ်သွားပြီပေါ့เนาะ menu တွေကကိုယ်စိတ်ကြိုက်ပြင်ဆင်ထားတဲ့ပုံစံတိုင်းဖြစ်သွားပြီပေါ့เนาะ okay ကျွန်တော်ဒီနေ့မျှဝေပေးသွားတာကတော့ကျွန်တော်တို့နေ့စဉ်လုပ်လို့ရမှာပုံမလွယ်ကူချောင်းမွေ့စရာအတွက် menu များကိုကိုယ်စိတ်ကြိုက်ပြင်ဆင်ထားလို့ရမယ့်နည်းလမ်းလေးကိုမျှဝေပေးသွားတာဖြစ်ပါတယ်ဒီနေ့ကျွန်တော်မျှဝေပေးသွားတဲ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်တာရှိရင်အခုဗီဒီယိုလေးရဲ့ comment ပေါက်မှာမေးသွားလို့ရပါတယ်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်နော်ဟုတ်ကဲ့ပါဒီနေ့တဲ့သင်ခန်းစာလေးကတော့ဒီလောက်ပါပဲနော်နောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ